ချစ်တော်ညီကိုမောင်နှမတို့ဒီနေ့ကျွန်တော်ကျမတို့လေ့လာမိအကြောင်းအရာကတော့အခန်း6အထူးပြတိတ်ဤအကြောင်းအရာ1ဓမ္မကျမ်းစာကအထူးပြတိတ်ရဲ့အကြောင်းအရာဖြစ်တယ်အခန်းကြီးပေါင်း66ခန်းရှိတယ်အဲ့ဒီအကြောင်းအရာကိုနီးအမျိုးမျိုးဖြင့်ရေးဖွဲ့ထားတာဖြစ်ပါတယ်တမိုင်းနီးဥပဒေနီးပရောဖက်ပြုတ်ချက်နီးကပြာနီဉာဏ်ပညာစာပေနီစတိတို့ဖြင့်ရေးဖွဲ့ထားတာပါဓမ္မကျမ်းစာကို BC 1440ခုနှစ်မှ AD 390ခုနှစ်ကြားမှာရေးဖွဲ့ထားတာဖြစ်ပါတယ်စာရေးသူ40ဦးမှမတူညီတဲ့နေရာဒေသမတူညီတဲ့ရိုးရာဟေပြဲစာအရန်စာဂရိစာဖြင့်ရေးဖွဲ့ထားတာဖြစ်တယ်အခန်းတိုင်းကိုမရေးဖွဲ့ခင်ညှိနှိုင်းခွင့်မရှိပေမဲ့ကဘာဦးချန်းကနေပြားရိတ်ချန်းအထီဟာဖျားတခင်ရဲ့ပြားတိတ်နဲ့ကဲတင်ချင်းကောင်းစဉ်ကတပြေးညီနေကြတယ်ဓမ္မချန်းဟောင်းက39ခန်းရှိတယ်ဓမ္မချန်းတက29ခန်းရှိတယ်ဒီတခန်းလေလာမှာကဓမ္မချန်းစာရဲ့စိတ်ချမှုပါခရိယံကဓမ္မချန်းစာဟာခရိယံရဲ့ယုံကြည်ခြင်းနဲ့ဘဝရဲ့အခွင့်အာဏာဖြစ်တယ်လို့တတ်မှတ်တယ်။ဘာဖြစ်လို့လဲဆိုတော့စိတ်ချရလို့စိတ်ချရခြင်းရဲ့အကြောင်းအရင်းကဖျားကလာတဲ့အခွင့်အာဏာကြောင့်ပါ။ဒါပေမဲ့ဓမ္မကျမ်းစာရဲ့စိတ်ချမှုကိုမဆွေးနွေးမီဓမ္မကျမ်းစာနဲ့ဆိုင်တဲ့ဖြစ်ရမယ့်အချို့ကိုရှင်းလင်းစွာနားလည်သင့်တယ်။ဖျားเจ้าမှရှိတဲ့ကျမ်းစာကငကိုမူရင်းကျမ်းစာမဟုတ်ပါနကိုမူရင်းကျမ်းစာဆိုတာကျမ်းစာရေးသူကိုယ်တိုင်ကရေးမှတ်ထားတဲ့စာရွက်စာတမ်းပါအခုချိန်ထိတက်တေပြနိုင်တဲ့နကိုမူရင်းကျမ်းစာတို့မဟုတ်၎င်းရဲ့အပိုင်းအစကိုမြရှာလို့မတွေ့သေးပါ1ဟေပြဲကျမ်းစာနှင့်ဂရိကျမ်းစာတီကူးရေးထားတော့ကျမ်းစာကနေရေးဖွက်ထားခြင်းဖြစ်၏ဓမ္မကျမ်းဟောင်းကို PC 900စုမှရေးမှတ်ပြီးပါပြီဒါပေမဲ့အခုလက်ရှိနေတဲ့အစောဆုံးဓမ္မကျမ်းစာက BC 300စုကနေ AD 100စုကြားမှာကူးရထားတဲ့ Desi Scoro ဖြစ်တယ်။ Desi Scoro ဆိုတာဟေပြဲစာနဲ့ Aaron စာဖြင့်ကူးရထားတဲ့ကျမ်းစာနဲ့ကျမ်းစာနဲ့ပတ်သက်တဲ့စာပေအချို့ဖြစ်တယ်။1949ခုနှစ်တွင်ပင်လယ်တိတ်ကမ်းပါးနားမှာရှိတဲ့ကူ7ခုအတွင်းမှာတွေ့ရှိခဲ့တဲ့အဆောင်နေရာကျော်တွေ့ရှိခဲ့တဲ့အများပိုင်းကစတုထခုအတွင်းကနေတွေ့ရှိခဲ့တာပါ Desi Scoro ကိုမတွေ့ခင်အစောဆုံးကူးရထားတဲ့ဟေပြဲဓမ္မကျမ်းဟောင်းက PC 900စုနောက်ပိုင်းရဲ့ Mesoretic MSS ပါအဲ့ဒီထဲမှာအဆုံးလင်းဆုံးကအခုအစိမ့်ဖီးတပတ်မှာရှိတဲ့Coded Learning Credentials ဖြစ်တယ်။ PC 1008ခုနှစ်ကနေ AD 9ခုနှစ်ကြားမှာကူးရေးထားခြင်းဖြစ်တယ်။1939ခုနှစ်မှစပြီးအကောင်းဆုံးဟေပြဲမှုရင်းစာဓမ္မကျမ်းစာအဖြစ်အတုံးပြုတ်ခဲ့တယ်။ဟေပြဲမှုရင်းစာဓမ္မကျမ်းစာကလွဲပြီးရှီဟောင်းပါဒပြန်တဲ့တချို့စာလဲကူးရေးထားတဲ့ကျမ်းစာကိုအကဲဖြတ်ဖို့အတွက်အထူးအထောက်အကူပြုခဲ့တယ်။ရှီဟောင်းပါဒပြန်တဲ့စာကဂရိစာပါဒပြန်တဲ့စာ၊အဲရန်စာပါဒပြန်တဲ့စာ၊စီးရီးယားစာပါဒပြန်တဲ့စာနဲ့ရက်တင်စာပါဒပြန်တဲ့စာစသည်တို့ပါဝင်တယ်။အဲ့ဒီထဲမှာအရေးကြီးဆုံးက AD 200စုမှာပါဒပြန်ပြီးတဲ့အစောဆုံးဂရိစာပါဒပြန်ထားတဲ့စာ LSS Zephrigan ဖြစ်တယ်။ Desi Scroll ကိုတွေ့ရှိပြီးနောက်သူကို Mesoretic MSS နဲ့ RSS Zephrigan နဲ့နိုင်ရှင်လိုက်တဲ့ချိန်မှာ Desi Scroll ရဲ့ဓမ္မကျမ်းဟောင်းက3မျိုးရှိတယ်။ Number 1က Mesoretic MSS နဲ့တူတယ်။ Number 2က RSS Zephrigan နဲ့တူတယ်။နောက်တစ်ခုကတော့ဒုတုံးနဲ့မတူပါ။ဓမ္မကျမ်း1လဲဓမ္မကျမ်းဟောင်းဟာဒီ3မျိုးစလုံးပါတယ်လို့ထောက်ခံထားတယ်။ဘာဖြစ်လို့လဲဆိုတော့ဓမ္မကျမ်းတစ်ကိုရေးတဲ့သူကဓမ္မကျမ်းဟောင်းကိုတုံးတဲ့ချိန်မှာတခါတလေ Mesoretic MSS ကိုတုံးတယ်တခါတလေ LSS Zephrigan ကိုတုံးတယ်
တခါတလေသုံးတဲ့ဟာကသူတို့နဲ့မတူဘူးဒါကြောင့်တမကျန်းဟောင်းရဲ့ဟေပြဲတမကျန်းစာတမကျန်းတည့်ရဲ့ဂရစ်တမကျန်းစာရဲ့မူရင်းစာဆောင်ဆိုတာမရှိဘူးအခုလက်ရှိနေတဲ့ဂရစ်တမကျန်းစာဆိုတာကူးရေးထားခြင်းတို့မဟုတ်ပါတာပြန်ထားခြင်းတာဖြစ်တယ်နေ့ကူးရေးထားတဲ့စာကကူးရေးတဲ့ချိန်မှာအမားနဲ့မกินနိုင်ပါကူးရေးထားတဲ့စာကကူးရေးတဲ့ချိန်မှာအမားနဲ့မกินနိုင်ပါမားတက်တဲ့နေရာက hypertrophy နှစ်ကြိမ်ရှိတင့်တဲ့စကလုံးတွေကိုတစ်ကြိမ်ပဲရေးလိုက်တယ်တော့မဟုတ်မိကြံခဲ့တယ်ရွတ်ဆိုမာယွင်းချင်းဟေပြဲစာထဲမှာတချို့စကလုံးတွေကအတန်ထွက်တူနေတယ်ဒါကြောင့်ကူးရေးတဲ့ချိန်မှာတော့မဟုတ်ပါတာပြန်တဲ့ချိန်မှာရောတက်ကြတယ် mastitisစကလုံးရဲ့အနေအထားကိုပြောင်းပြန်ကိုရေးတက်ကြတယ်။တက်ထားဂရဖီတစ်ချိန်ပဲရှိတင့်တဲ့စကလုံးကိုနှစ်ချိန်ကိုရေးတက်ကြတယ်။ဟွန်မြေထရယူတန်ကိုရေးတဲ့ချိန်မှာတူညီနေတဲ့အနောက်စာလုံးပေါင်းကိုကြော်တွားတက်ကြတယ်။တော့မဟုတ်မိကြံတက်ကြတယ်။ဟွန်မမောဖနီနားထောင်ပြီးရေးတဲ့ချိန်မှာအတန်ထွက်တူနေတဲ့အခြားစကလုံးကိုရေးဝင်တက်ကြတယ်။fusion ကိုကိုတီရှိတဲ့စကလုံးကိုအခြားစကလုံးနဲ့ပေါင်းရိုက်တက်ကြတယ် fashion တစ်ခုပဲရှိတဲ့စကလုံးကိုနှစ်ခုဖြစ်အောင်ရေးတက်ကြတယ်အမားဖြင့်ကူးရေးခြင်းစာသားရဲ့ပေးမှာပါတာပြန်ထားတဲ့စာတွေတော့မဟုတ်အမတ်အတားလှုပ်ထားတဲ့စာတွေကိုကူးရင်တက်ကြတယ်ပြီးတော့တိတ်မထင်ရှားတဲ့စကလုံးတော့မဟုတ်ပစ္စည်းထွားတဲ့စကလုံးတွေကိုစာရေးသူကမှန်ကန်တဲ့စကလုံးဖြစ်တယ်လို့ယုံကြည်တဲ့စကလုံးကိုရေးဝင်တက်ကြတယ်။ဒါကြောင့်တမကျန်းစာကိုရေးမှတ်တဲ့ချိန်မှာအမားတွေရှိတတ်တယ်လို့တွေ့ရတယ်။တမကျန်းစာထဲမှာမတူညီတော့အချက်လက်တွေပါဝင်တယ်။၁ဓမ္မပညာပိုင်းနဲ့ပါတာရေးပိုင်းရှင်မတဲခရစ်ဝင်အခန်းကြီး22အပိုင်ငယ်30ခုကနေ40အထိယေရှုကတင်းဤဖျားတခင်သာဝရဖျားကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှနှင့်ချစ်လော့ဟူတော်ပြည့်ညက်သည်ပထမပြည့်ညက်ဖြစ်၏ကြီးမြတ်တော်ပြည့်ညက်လည်းဖြစ်၏ထိုမှတပါကိုနှင့်ဆက်ဆိုင်တော်သူကိုကိုနှင့်အမျှချစ်လော့ဟူတော်ဒုတိယပြည့်ညက်သည်ပထမပိညာနှင့်တဘောတူ၏ဤပိညာနှစ်ပါးတုတ်ကပညတိကျမ်းနှင့်အနာဂတိကျမ်းရှိသည်မြတုတ်၏အချုပ်အချာပင်ဖြစ်တည်းဟုမိန့်တော်မူ၏တီကျမ်းပိုက်ကသူစကလုံးရဲ့အတိတ်ပဲအတိုင်းလက်ခံပြီးလိုက်လျှောက်ရမှာပါရှင်ယောဟန်ခရစ်ဝင်အခန်းကြီး3အပိုင်ငယ်16ဖျားတခင်ဤတားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအတက်ကိုရစေခြင်းကဖျားတခင်သည်မိမိ၌တပါတီတော်တားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီတားတို့ကိုချစ်တော်မူ၏တီချမ်းပိုက်ကိုယေရှုကပဲကိုတိုင်ပြောတာပဲဖြစ်ဖြစ်ရှင်ယောဟန်ကပဲ inspiration ရတာပဲဖြစ်ဖြစ်သူကဖျားလူသားအပေါ်ထားတဲ့အလိုတော်ကိုတိုက်ရိုက်ဖော်ပြတဲ့ဓမ္မပညာရဲ့ဓမ္မတရားဖြစ်တယ်။တီချမ်းပိုက်ရဲ့စကလုံးကိုစာရေးသူကတလုံးချင်း inspiration ရခဲ့တဲ့ဆိုတာလည်းမလွန်ပါဘူး။ယောမဩဝါဒစာအခန်းကြီး1အပိုင်ငယ်16ကနေ19အထိငါဒီခရစ်တော်ဤဧဝံဂေလိတရားကြောင့်ရှက်ချောက်ခြင်းမရှိအကြောင်းမူကားထိုတရားသည်ရှိဦးစွာ၌ယုဒလူနောက်၌ဟေရတလူယုံကြည်သည်မြတော်သူအပေါင်းတို့ကိုဂေတင်စေတော်ဖျားတခင်ဤတကိုးတော်ဖြစ်၏အပေတုတ်ဖြစ်တည်းဟုမူကားဖြောက်မတ်တော်သူသည်ယုံကြည်ခြင်းအားဖြင့်အသက်ရှင်လိမ့်မည်ဟုကျမ်းစာလာတည်နှင့်အညီယုံကြည်ခြင်းနှင့်တည်တော်ဖျားတခင်ဤဖြောင့်မတ်ခြင်းတရားသည်ယုံကြည်ခြင်းအပုတ်အလုံးကဧဝံဂေလိတရားအားဖြင့်ထင်ရှားလက်ရှိ၏။ဒါတွေကရှင်ဘောလုကတမကျမ်းဟောင်းရဲ့ကယ်တင်ခြင်းတရားကိုတုံးတက်ပြီးနောက်တန့်ရှင်းတော်ဝိညာဉ်တော်ပေးတဲ့ပြတိတ်နှင့်ပေါင်းဆက်ပြီးရလာတဲ့သ
တမပညာရဲ့တမတရားဖြစ်တယ်။နှစ်တမိုင်းဤအချက်အလက်မောရှိကတမကျန်းဟောင်းရဲ့အရှိကအခန်းကြီး၅ခန်းကိုရေးခဲ့တယ်ဆိုတာကိုကျွန်တော်တို့မတို့ပြောခဲ့တယ်။ဒါပေမဲ့ကပ္ပဦးကျန်းရဲ့အနောက်ကျဆုံးအချက်လက်လဲမောရှိထက်၂၀၀ချီပြီးစောနေတယ်။ဒါကြောင့်တူရေးမှတ်တဲ့ချိန်မှာအဲ့ဒီခေတုံးကပြောနေကြတဲ့ပုံပြင်ကိုပဲတုံးရမှာပါကပ္ပဦးချန်းကကျန်းစာတအုပ်ဖြစ်ပေမဲ့တူတုံးတဲ့အချက်လက်ကကျန်းစာမဟုတ်ပါဒါမှန်တမိုင်းရဲ့အချက်လက်ပါပဲပြီးတော့အဲ့ဒီချိန်တုံးကစကလုံးတွေလည်းမပေါ်ထွန်းသေးဘူးဒါကြောင့်တမိုင်းကိုနှုတ်ဖြင့်တာရွတ်ဆိုဟောပြောရမှာပါဖြစ်ပျက်ခဲ့တဲ့တမိုင်းကတိကျမှန်ကန်ပေမဲ့လူသားတွေရေးမှတ်ထားတဲ့တမိုင်းရဲ့စာဆောင်တွေကတိတ်မတိကျတိတ်မမှန်ကန်ပါဘူးရေးထွက်လာတဲ့တမိုင်းကစာရေးသူရဲ့အကျင့်အတိုင်းကွဲပြားတတ်တယ်အချက်အလက်ကိုရွေးနှုတ်တဲ့ချိန်နဲ့ခံယူချက်ကိုဆုံးဖြတ်တဲ့ချိန်မှလည်းကွဲပြားတတ်တယ်အခါအားလျော်စွာကွဲပြားတတ်တယ်ရေးမှတ်တဲ့ရှုထောင့်လည်းကွဲပြားတတ်တယ်ဒါကြောင့်တမိုင်းတိုင်းရဲ့အချက်လက်ကဖြည့်ရမှန်အတိုင်းရခိုင်နှုံးပြည့်မရေးမှတ်နိုင်ပါ3ကျန်းစာရဲ့ပြာတိတ်နဲ့စကလုံးဟာအဲ့ဒီနေရာနဲ့မြေပုံနဲ့ပတ်သက်နေတယ်တမကျန်းစာကိုရေးမှတ်တဲ့သူကတခါတည်းပဲအကုန်အပြီးချရေးတာမဟုတ်ဘူးတခါတလေသူတို့ကကြပြဖြင့်ဖော်ပြတယ်ဖျားပေးတဲ့ inspiration ရဲ့ပြတိတ်နဲ့ရေးမှတ်မယ်ဆိုရင်စာရေးသူကတင့်လျော်တဲ့စကလုံးအတုံးအနှုံးကိုတုံးရမှာပါဒီအတုံးအနှုံးကမြေပုံပဲဖြစ်တယ်နေရာမဟုတ်ပါ inspiration ခံရတဲ့သူကသူရရှိခဲ့တဲ့အချက်လက်တွေကိုစာဖြင့်တလုံးမကျန်ရေးမှတ်လို့မရနိုင်ပါပြီးတော့ဖျား inspiration ဖြင့်လူသားကိုပြတိတ်ပေးတဲ့ကိစ္စကကောင်းကင်ပုံကအရာတွေပါအဲ့ဒီအရာတွေနဲ့တူတဲ့အရာတွေကိုမြေကြီးပေါ်မှာရှာလို့မတွေ့နိုင်ပါ။ဒါကြောင့်ဇာယိတုကအများတကာလက်ခံနိုင်တဲ့ခံယူချက်ဖြင့်တာရေးမှတ်ထားခြင်းဖြစ်တယ်။ဒါကြောင့်ဓမ္မကျမ်းစာရဲ့ထူခြားတဲ့အချက်လက်ကိုတည်ပြီးနောက်ကျမ်းစာရဲ့စိတ်ချမှုဟာကျွန်တော်တို့မတော့မှရှိတဲ့ကိုရေးထားတဲ့ကျမ်းစာရဲ့တေးစိတ်တဲ့စကလုံးနဲ့မဆိုင်ဘူးဆိုတာကိုကျွန်တော်တို့မတော့နားလည်လာတယ်။ဆွေးနွေးရမေးခွန်း၁တမကျန်းစာကိုရှင်းပြတဲ့ချိန်မှာဘယ်အချက်လက်ကိုတတိထားရမှာလဲ၂တမကျန်းစာမှာရေးမှတ်ထားတဲ့အရာတွေကအကုန်ဖျားရဲ့စကားလားအားလုံးပဲဖျားတခင်ကောင်းကြီးပေးပါစီ